ကိုမူလေပြန်ပြီးတော့မိတ်ဆက်ပေးနေရပါတယ်ရှင်းမဆံမြင့်မြတ်သူကတော့တိုက်ပုံကြီးတကားကနဲ့ရှင်းအောင်မဆုံးနဲ့ပြောသွားတယ်အနောက်ကတော့တကိမောညွာလေမတစီရအညာကြီးနဲ့ပြောသွားကျွန်တော်အနောက်ကတက်ရတော့ကိုကူကိုလေအနေငယ်တော့ပြင်းငယ်မိပါတယ်ကျွန်တော်ဝင်လာတော့လာမိပြောပါတယ်ဟဲ့အရာကြီးပါကြီးလေဒီလိုကပြောပါရဲအရာကြီးတဲ့ဟာတာရီကြီးတဲ့ဂျီရောစာသူပေါ်တယ်ပြန်ပြောပါရဲဟဲ့ဟာတာရီကြီးတဲ့ဂျီရောကရုပ်ကရည်လည်းမရှိရောက်ကျွန်တော်သရုပ်ပဲလှည့်ပြီးပြောင်းပြမှုဖြစ်နေပါတယ်ပရမဇင်အကျဉ်းစားပြီးဟောပြောရမှမဟုတ်တဲ့အတွက်အမတမဟာဝန်သားမိပါတယ်ပြီးခဲ့တဲ့နှစ်ကတော့ကျွန်တော်ကံမကောင်းပါဘူးကမ္ဘလူပဲဟောပြောခွဲကိုသွားပါတယ်ကမ္ဘလူနဲ့ဘလောက်ဝေးလဲဆိုမိနစ်20ပဲဝေးပါတယ်ဆရာတော်ရေခေါ်သွားပါတယ်တော့ဘလောက်နဲ့လဲဆိုကျွန်တော်ဥပမာအနေနဲ့ပြောလို့တော့မရပါဘူးကျွန်တော်မေးမိပါတယ်ခင်ဗျာစာပေဟောပြောရေဖိတာလားဒါမှမဟုတ်လို့ရှင်ကျုပ်ကိုပြန်ပြီးများဆွဲလာတာလားပြန်ပြီးဆွဲတာဟုတ်ပါဦးဆရာစာပေဟောပြောပြီပါတို့ထဲဝင်သွားတဲ့အချိန်မှာတတော်ဝင်သွားတဲ့အခါမှာဝယုံမင်းမှာဆိုင်းဖို့လေးတစ်ခုချိန်ကြပါတယ်ကတ်ထူပြန်လဲညှိထားပါတယ်စာပြီးဟောပြောပွဲကိုအဲ့ဒီကတ်ထူပြန်လဲနေပါတယ်ကျွန်တော်ငယ်သွားအောင်မသိပါဘူးလာဖိတဲ့လူကတယောက်လာခေါ်တဲ့လူကတယောက်ကျုပ်ဘယ်ရောက်သွားမှာလို့ဆရာခဏစောက်ပါလေညင်တဲ့အချိန်ကြလို့ရှင်နေရတော့ညုံပြမယ်ဆရာကျွန်တော်အရင်အောင်ပါဝယုံမေးအောင်ပါထိုင်စောက်ပါလင်းညင်တဲ့အခါမှာညုံပြပါတနည်းအောင်ဇာပိဟောပြောပွဲသူကုံညုံပြီးသွားပါလေအရင်တော့ကြီးကြောက်သွားတဲ့အချိန်မှာလေကွင်းတစ်ကွင်းပြီးပါအဲလေကွင်းမှာမှအိမ်တစ်လုံးပြီးပါတယ်လေကွင်းအလေမှာလေကွင်းအလေမှာတဲတလုံးပြီးပါတယ်ဟောပြောပွဲပမာပြောပါလို့အိမ်ကပြောမှဆရာအလုံးပေါ်မှာအင်တလုံးမရှိပါဘူးကျွန်တော်ရောက်တော့ပါတယ်ဟောပြောပဲဘာမှဒီမှာပဲဆရာစင်းရဘာမှထိုးရလို့သူ့ထက်ပူကျဲတဲ့လေခွင်းလက်ညှိုးထိုးပြအဲ့မှာစင်းထိုးမှဆရာကဲဆိုတော့ဒီတနေ့လုံးကဒီအင်တလုံးမရှိတာဘသူကလာနာထုံမှာလို့အင်းဒီချင်းနဲ့လာနာထုံမှာဆရာကျွန်တော်ကြည့်တယ်အိမ်တလုံးမှမတွေ့ဘူး။အိမ်တလုံးနဲ့တလုံးလောက်ဝေးတော့တမိုင်းခွဲဝေးပါလေဆရာ။အဲ့လူတွေကစာပေဟောပြောပွဲလာနာထောက်ပါလား။ဟုတ်တယ်ဆရာသူတို့လာနာထောက်ပါ။ကျွန်တော်ဝမ်းသာသွားတယ်။ဩော်ကျွန်တော်စာပေဒီလောက်တော့ပြန်တာလား။အိမ်တလုံးမှမရှိတဲ့နေရာမှာတော့ကျွန်တော်စာပေဟောပြောပွဲလာနာထောက်မယ်ဆိုတော့စာဖတ်ထားတဲ့လူတွေလာနာထောက်ပါလား။ကောင်းခံလား။မဟုတ်ပါဘူးဆရာ။တလုံးမှာမဖတ်ဘူးပါဦးဆရာ။ဒါဆိုလို့ကြီးဇာပိဟောပြောခွဲကိုပဲတတ်တတ်စိတ်ဝင်စားလို့လာနာထောက်ပါလား။တလုံးမှာလမ်းထောက်မှုပါဦးဆရာ။ဒါဆိုလို့ကြီးညနေကျရင်ဘာသူပြာလာနာထောက်မှာတမျိုးမထင်ပါနဲ့ဆရာ။ညနေကျွန်တော်ထမင်းကျွေးမယ်ဆိုပြီးခေါ်ထားပါလေဆရာ။သူထမင်းလာစားတဲ့အချိန်ဆရာပိတ်ပြီးတော့ဟောပြ။အော်တောင်းလိုက်တာသူများထမင်းစားတဲ့အချိန်ကျမှကြိုးပါဟောအောင်ညနေကျတော့တကယ်လာပါတယ်ထမင်းစားတဲ့လူတွေပေါ့အရှိုးရှိုးရောက်စိုက်ကလေးတွေနဲ့နွားလေးတွေနဲ့ရောက်အဲ့ထက်မှမှအမြဲတမ်းထူးထူးခြားခြားငတိတကောင်ကရှိတယ်တော့ဘယ်သူမှမကြားမမြင်စေချင်တဲ့ပုံစံမျိုးနဲ့အမှောင်ကနေကျွန်တော်ကတ်လာဩအကြီးတော်နာမည်ကြီးတာကိုသူသိချင်တာမင်းပါပေါ့အကြီးတော်နာမည်ကြီးတာပဲတပုံတော့တွေ့ရမှာပေါ့ကျွန်တော်သိပါပြည့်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 ချင်းသူကတ်လာကလာပြီးတော့ဘယ်သူမှမကြားစေချင်တဲ့ပုံစံမျိုးနဲ့ကျွန်တော်လွတ်တုပ်လေးလက်ကပ်ပြောပါတယ်အကြီးတော်အကြီးတော်နဲ့နာမည်ကြီးနေတာကြာပြီဘာလို့တလဲဟင်းဩကိုဇာဘီဟောပြောပွဲလာနာအထောက်အကြီးတော်အကြီးတော်နဲ့နာမည်ကြီးနေတာကြာပြီဘာလို့တလဲဟင်းဆိုတော့ကျွန်တော်ဘာပြောကိုကလည်းရွက်တက်တော့ရွက်ပြီးပြောတယ်နိုင်ပြင်းတော့အဲ့တော့မှအိုက်ကောင်လေးအကြမျက်လုံးအကြောင်လက်ပြီးတော့ကြောက်ရဲ့အကြီးတော်နိုင်ပြင်ဆိုင်နာမည်ကြီးပဲ
နိုင်ပြဲလာပြင်းမှတော့ဩလာပြင်းမှပြီးကြတဲ့နှစ်သုံးနှစ်ကပရမသုံးကြီးစားပြီးခေါ်ပြောဝဲကျွန်တော်ဘလောက်ထိစိတ်မပါလဲကျွန်တော်ပြောပြမယ်ကျွန်တော်လာဖိတ်ပြကြည့်ရလိုက်ခဲ့ပါကချင်းပြည်နယ်အစုံအုံဖြတ်မလိုက်ပြစင်းနဲ့ဥပ္ပါဟခမရလိုက်ခဲ့လို့ရှင်တော့အစင်ပြတာပဲဇာကြီးဆရာဆိုတော့အညာလွယ်သလားမသိပါဘူးပြနှစ်ခါတော့ခေါ်တော့လိုင်းပြီလာခေါ်ရလို့ပြန်တော့တယ်ကျွန်တော်ယထာတတန်ကတတတန်တော့နှစ်ထောက်သုံးခုနှစ်ကယထာစီဘောဘကာစီဘောဘသူတို့ဒေသဘက်ရောက်တော့ကာလနာအရန်ခတ်တော့ကတော့အဲ့ဒီဒေသရောက်လို့ရှိရင်ကျုပ်တော့ကာကောင်းငယ်ကတော့စီစဉ်တာပြီးတော့ကျုပ်ကာကောင်းကမမဟုတ်လို့ရှိရင်ကျုပ်တော့မရဘူးသိကြပါစရာကာကောင်းကစီစဉ်တာပြီးပါမယ်သူတို့ဒေသရောက်တော့စစ်ကျုပ်စင်ချံခေကဂျိကာယီဝီလီဂျစ်လူခေါ်ပါအဂျိကာယီရှိပါအဂျိကာရဲ့ခေါင်းထဲမှာဆရာတော်နှစ်ပါးခိုင်နေတယ်ကျွန်တော်ဒရိုင်ဘာကိုပြောတယ်ဟိလူကျုပ်ကကားကောင်းငန်းကကားကောင်းကစီစဉ်နာပြီးမဲ့လို့ပြောတယ်ကိုဆရာတော်နှစ်ပါးထိုင်နေတာဘယ်လိုလုပ်မလဲအပူပါနဲ့ဆရာကားထွင်ဆရာကားကောင်းကစီရမှာတင်ကြပါတယ်ကျွန်တော်လည်းစိတ်လျှော့လိုက်ပါအဲ့ဒီမှာမှဆရာတော်တပါးညက်လို့မကောင်းရန်ကုန်မှာညက်လို့ခွဲပြီးတော့သူပြန်လာ။အဲ့ဆရာတော်ကပြောတယ်တခါရဲ့ဆရာတော်ညက်လို့ခွဲပြီးပြန်လာတယ်အခုညက်လို့လည်းမကောင်းအရှိကြီးရတာမကြည့်ဘူးမင်းတခုခုလုပ်ပြီးတော့အဆင်ပြေမှာပဲ။ဒရိုင်ဘာကဒီမှာဖေရဒီပြီးတော့အစီအစဉ်ပေးပေါ့မယ်ဖေရ။ဖေရစပေးရဆရာတော်အရှိကိုအမှန်ကြည့်လို့အရှိကိုကြည့်ရတာအဆင်မပြေဘူးပြောတယ်မင်းအမှန်လေးပါလေနည်းနည်းပါတုတ်ပြီးမှာပေါ့။စပေးရအဝတ်စုံလေးကုန်းနဲ့ပြေးလာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တုတ်ပြပါမယ်အဲ့မှန်တုတ်ပြတယ်အမှန်တော့အဲ့ကာမှာဘာမှန်မှမပါဘူးတော်တုတ်ရောင်ပြပြောဆရာတော်ဖျားသူတပြည့်တော့တုတ်ပြလိုက်ပြဖျားဘလုံးနေလဲဖျားဟိုကဆရာတော်ကမျက်လုံးမှမကောင်းတာဟောမင်းတုတ်ပြလိုက်လို့လည်းကြီးသွားတာပဲဒါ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 တို့ကမြန်ဒါတို့ရလေကျွန်တော်ပြောတယ်ဘယ်နဲ့လဲဆရာတော်နှစ်ပါးအရှိမတိုက်ဟုတ်ဆိုလာအဲ့သူတို့ဒေတာကိုဖုံးရည်အတွက်ရေပိုက်တွေအနောက်ကနေပြအရှိကိုကော်ပိုက်ကြီးဒီကော်ပိုက်ကြီးထိုးတာတော့တန်းကျဲချုပ်လို့ထိုးတာတော့အနောက်ကနေအရှိကိုထိုးတာတော့အဲ့ရေပိုက်တွေလည်းကျွန်တော်မြင်တယ်ဘယ်နဲ့လဲခမရကျုပ်ကားကောင်းကစီစဉ်နာပြီးရဲ့ဆိုအခုဆရာတော်နှစ်ပါးထိုင်နေကျုပ်ကဘယ်ကောင်းအောင်ဆရာဆရာသိကြပါဆရာကားကောင်းအောင်ဆရာတကယ်စီးတော့တကယ်ကားကောင်းပါလို့ကျွန်မအောင်မှာကားပင်နဲ့ရှိပါတယ်ကာဗွန်နဲ့ပေါ်မှာကျွန်တော်တက်စီရပါတယ်ကာဗွန်နဲ့မှာလူတွေအကုန်ပြင့်နေပါတယ်ဒရိုင်ဘာကကားသာမောင်းတာဘာမှမမြင်ပါဘူးစပယ်ရ6တဖက်အပြင်ထွက်ပြီးတော့ဆရာအရှိမအရှိမထမ်းမြင်အရှိမထမ်းမြင်အဲ့ထမ်းမြင်ကျွန်တော်တည်တည်ပါပဲဆရာရှိမကြောင်းအရှိမကြောင်းအဲ့ကြောင်းကကျွန်တော်တည်တည်ပါအဲ့ထိကျွန်တော်စိတ်မနာပါဘူးကားလည်းအရန်ကျတဲ့အတွက်ကျွန်တော်ကင်ထားတဲ့ဒီကားပေါ်မှာထိုင်ထားတဲ့သူတို့ရေပိုက်ကြီးကျွန်တော်ကင်ထားတော့ရေပိုက်နှစ်ပိုက်ကင်ထားပါကားကလူလို့ရှိရင်အရေးပတ်ကကျွန်တော်ဖင်အောင်ကိုဝါဝါလာလာပြပါသူညံ့ကျွန်တော်ကကြွအောင်ပြရပါဘုရားကကိုလည်းဆုတောင်းရပါတယ်ဟောဒီလန်ခီးကငါပြန်ဥမကွယ်သိမ်းမပြတ်အိမ်ပြန်ရောက်တော့ပြီအိမ်မှာမိသားစုကရှိသေးတာဟုတ်သူတို့ဒေသရောက်တော့ကျွန်တော်အမတန်ဖတ်ကိုမဲတုံးနေပါကားပေါ်ဆင်းတဲ့အခါမှာကျွန်တော်လာဖိတ်တဲ့လူကတယောက်လာကျိုးတဲ့လူကနောက်တစ်ယောက်ဖြစ်နေပါတယ်အဲ့လူကလည်းအမတန်ဖတ်ကိုယဉ်ကျေးပါတယ်ကျွန်တော်မြင်တာနဲ့နှုတ်ဆက်ပါတယ်တယောက်မင်းလာဖိုင်ဆရာအချင်းဤတော်တော်ကောင်းသွားပါဘူးဟုတ်ပါတယ်ကျွန်တော်ဇာကြီးဆရာပါအဲ့လူကယဉ်ကိုဖွင့်လိုက်ပါပြီးတော့သူကျွန်တော်ပြီးစီစဉ်တဲ့စကားတစ်ခုပြောပါဟဲ့အောင်လေမင်းမှတ်ထားပါလားဒီရွာမှာကျွန်တော်နဲ့ပြောတတ်တာငါတယောက်ပဲရှိဆိုလိုတာသူအရင်ကြီးဆုံးပဲကျွန်တော်နဲ့ပြောတတ်တာတော့သူတယောက်ပဲရှိဆောင်းတဲ့ကြံစည်စည်မှလုံကြီးကောင်ကြက်ကြီးနဲ့ထိုင်နေတဲ့အင်းကြီးမပါပဲနဲ့လုံကြီးတစ်ဆဲခေါင်းပေါင်းပေါင်းတဲ့လူသူချိန်မနဲ့လန့်ကလောပါတယောက်ကကြီးဆောက်နှုတ်ဆက်သူချိန်မနဲ့လန့်ကလောတာပကြီးကျွန်တော်တော်တော်အချိန်ကြီးကောင်းမှန်းပြီးတော့ပါတယ်။ဟောပြောပွဲကိုလိုက်သွားပါတယ်။ညဘက်ဖြစ်တဲ့နောက်ဟောပြောပွဲကနောက်နေ့နေ့လယ်မှာဟောပြောပွဲလုပ်မှာ။ဒီအချိန်ကျွန်တော်ရောက်သွားတယ်။သမင်းကျွေးပါဆဆတလောင်နဲ့ဘာနဲ့ဂျင်းမှမသိပါဘူးကျွန်တော်စားပါတယ်။စားပြီးတော့လည်းကျွန်တော်ရဲ့ပကံကို
ကျွန်တော်အင်္ဂပြင်းမှာထွက်ထိုင်မှာကျွန်တော်ရဲ့ပကံကိုမိမပြက်ကယူသွားပါတယ်ကျွန်တော်မြင်နေတဲ့အင်္ဂပြင်းကနေမြင်နေတဲ့တောင်ထိပ်ပြည်တစ်ခုမှာပကံလေးကိုချပါတယ်တတတတောင်းနဲ့လှုပ်ချောင်နေတဲ့ခပ်ပါတယ်သူဒေသတန်နဲ့တချင်းဆိုတာလားဒါမှမဟုတ်ရင်ကပြာရွတ်တာလားဘာလားတော့မသိပါဘူးတတတတောင်းနဲ့ဟင်းနဲ့သူရွတ်ပါဘာလို့လဲကျွန်တော်ထိုင်ကြည့်နေပါတယ်ပိတ်မကြဘောခွေးတကောင်ကြီးတလောက်ပြီးတော့ကျွန်တော်စားတဲ့ပကံကိုရှာနေရက်တော့ပါကျွန်တော်အဲ့တော့မှလမ်းပေါ်တယ်ဟာအမကျွန်တော်ပကံကိုရင်နဲ့မစိဘူးကောင်းကောင်းရေးရှာရဆရာစပီးဒီကောင်ပြေးရလိုက်ပြီးတာအဲ့တော့မှလမ်းပေါ်အမအဲ့ဒါဆိုကျွန်တော်စားရတဲ့ပကံမနီးရအဲ့ဒီကောင်ရက်တဲ့ပကံမှာပဲဆရာကျွန်တော်အဲ့တော့မှဆိုက်ကောကလည်းဖောက်သွားတာအမရေအဲ့လိုတော့မလုပ်ပါနဲ့ကျွန်တော်ပကံလေးကိုရေလေးနဲ့ဆေးပြီးပို့တော့ကောင်းပါအဲ့တော့မှအဲ့မျိုးသမီးကလည်းမျက်လုံးနဲ့ပြူဟာဆရာမကြိုက်ဘူးလားမကြိုက်ပါဘူးဗျာကိုယ့်ပကံခွေးရတော့ဘယ်သူကြိုက်ပါတော့မကြိုက်ဘူးမကြိုက်ပါဘူးဗျာနောက်နေ့ကျရင်ကျွန်တော်ပကံလေးရင်းတယ်ဩဟုတ်ကဲ့ဆရာမကြိုက်လို့ဆရာကမလုပ်တော့ဘူးနောက်နေ့မနေ့သမင်းကြွေးပါဘာနဲ့ကြွေးမှကျွန်တော်မသိပါဘူးဘာလို့လဲဆိုတော့ကျွန်တော်ပကံဘယ်ကောင်ရောက်ပါလဲကျွန်တော်စိတ်ဝင်စားနေပါသမင်းစားလိုက်ပါတယ်ပြီးတော့ကျွန်တော်ပကံလေးကိုယူသွားပါတယ်မနည်းတော့သူတတတတနဲ့ဟိုကောင်ခေါင်းလိုက်ကျွန်တော်ကြည့်ပါဒါပေမဲ့အဲ့ဒီမျိုးသမီးကညံ့တာမကောင်းပါဘူးသူညှို့ငဲ့တဲ့စိတ်နဲ့ကျွန်တော်ပကံလေးကိုရေလေးနဲ့ဆေးပြီးပါတယ်ကျွန်တော်သူ့မိတယ်အမမနည်းတော့သူတတတတခေါက်ပြီးဟိုကောင်ခေါ်တော့လားမခေါ်တော့ဆရာဘာဖြစ်လို့လဲကျွန်တော်ညုံမှဆုတ်လို့လားအလူလည်းမဟုတ်ပါဘူးဆရာဟေးအဲ့ဒါဆိုဘာဖြစ်လို့အဲ့ဒီကောင်မခေါ်တော့ဘူးအဲ့ဒီကောင်ဆရာစားလိုက်ပြီဆရာကိုပကံပဲကောင်တည့်ရမလဲစိတ်ဝင်စားနေတာသူအဲ့ဒီကောင်ချက်ကျူးလိုက်တယ်ကိုမသိဘူးဟောပြပွဲကိုသွားပါလေဒီအရွယ်ဆရာဆရာမတွေလိုပဲအစည်းအဝေးကြီးညာပြီးလက်မိုက်ရောက်ရှိပါတယ်သူကဗမာစကားရင်းလျောင်မပြောတတ်ပါဘူးသူမပြောတဲ့စကားလုံးကိုဟိုသိန်းဟိုသိန်းတစ်ချက်ပြောပါတော့ကျွန်တော်သူ့ပြောတဲ့အမကျွန်တော်တက်လက်တော့ချင်တယ်အိမ်သာတော့ချင်တယ်ပေါ့ဟိုပြောဝင်မစားခင်ကျွန်တော်တက်လက်တော့ချင်တယ်ဘလို့တော့မဆရာဟိုသိန်းတော့ဟိုသိန်းချုပ်ဟိုသိန်းကိုရောက်ငါနဲ့ဘယ်သိန်းတော့ဘယ်သိန်းချုပ်ဘယ်သိန်းကိုရောက်မှန်းမသိဘူးအဲ့ဒီလေကျွန်တော်စိတ်မနာပါဘူးသူကြင်ညာပြီးပါတယ်အစီအစဉ်အဲ့တိုင်းပဲကြင်ညာပြီးပါတယ်ယနေ့ကြောလာကြတဲ့ဟိုသင်းလာပရိသတ်ကြီးရှင်ဟောကိုလည်းမသိငါဖြစ်ရငါကြည့်ပြီဘယ်သိမ်းများလာကြတာလို့ရွှေဘောလာဆိုတဲ့စကလုံးမတမ်းတက်ယနေ့ကြောလာကြတဲ့ရွှေဘောလာအိပရပရိသတ်ကြီးရှင်ဆိုတာပြောရွှေဘောလာမတမ်းတက်တော့ယနေ့ကြောလာကြတဲ့ဟိုသင်းလာပရိသတ်ကြီးဆိုတာအထိပ္ပယ်တမျိုးကြီးအဲ့ဒီကျွန်တော်စိတ်မနာပါသူဆက်ပြီးကြီးညာပြီးပါယခုဆက်လက်ပြီးဟောပြောပြမှတ်သူကတော့ရန်ကုန်မြို့ကဟိုသိန်းဝှထုတည်ရေးပြီးနာမည်ကြီးဩငါပဲသိန်းဝှထုရေးပြီးနာမည်ကြီးပြီတာလို့အဲ့ဒီလက်ကျွန်တော်စိတ်မနာပါဘူးသူဆက်ပြီးတော့ညင်ညာပေးပါယခုဆက်လက်ပြီးဟောပြောပြမှတ်သူကတော့ရန်ကုန်မြို့ကဟိုသိန်းဝှထုတည်ရေးပြီးနာမည်ကြီးနေတဲ့စာရေးဆရာအတော်ကြီးဖြစ်ပါဘုဒ္ဓညာတစ်ပါးကြောင့်လုံးရပြားသွားတယ်အဲ့ဒီကျွန်တော်စိတ်မနာပါဘူးကျွန်တော်နဲ့ပြောလို့လားမျက်နှာကြည့်လိုက်ပြန်လုံးကြည့်လိုက်မျက်နှာကြည့်လိုက်ပြန်လုံးကြည့်လိုက်ဆိုတော့ကျွန်တော်နည်းနည်းမသိငါဖြစ်ပါလူတိုင်းကျွန်တော်အဖိုးကြီးထင်ပါတယ်အသက်ကြီးပြီလို့ထင်ပါတယ်အကြီးတော်စံနာမည်ကြီးသက်ကအများကြီးဖြစ်နေပြီကျွန်တော်ဘာလို့လဲဆိုတော့တာမထက်အငယ်တော့အဲ့တော့ဒီစက်သူ့ကျွန်တော်ပြောမိပါဟဲ့လူခမကျွန်တော်အဖိုးကြီးထင်တာဟုတ်လားအခုလူငယ်လေးဖြစ်လို့ခမအံ့ဩနေတာဟုတ်လားအဲ့ကျွန်တော်မျက်နှာကြည့်လိုက်ပြန်ငုတ်ကြည့်လိုက်မျက်နှာကြည့်လိုက်ပြန်ငုတ်ကြည့်လိုက်လှုပ်ပြီးတော့ဟုတ်တယ်မင်းကအစအဖိုးကြီးထင်တာလေအခုဖွားကြီးဖြစ်တယ်လို့အံ့ဩနေလူကြီးတော့သမီးရှိရှိနဲ့မုတ်ဆိတ်နဲ့နာမည်ကြီးတော့အတော်ကြီးဆိုတော့သူ့အတော်ဝေခွဲရခတ်ပုံရပါတယ်စင်မော်တက်ပြီးဟောပြောပွဲပြောပါတယ်အလုံးမောင်းနဲ့ဆင်းနဲ့နှစ်ယောက်တည်းပြီးတိုင်းနာဝဆုံနဲ့ကျွန်တော်ကြောင်ကြည့်နေပါတယ်အရှိမခလိနှစ်ကောင်ဂျွန်းထိုးနေပါဘူးအခလိနှစ်ကောင်ဂျွန်းထိုးလို့ဝိုင်းကျွန်တော်တို့ချင်းချင်းသင်းနေပတ်ပါလေ
တို့ချင်းချင်းသင်းနဲ့ပတ်လို့ဝိုင်းကျွန်တော်ပဲလက်ပြီးသင်းနဲ့ပတ်ပါအနောက်မှာထမင်းရှိုင်းနဲ့မိမတယောက်ကနုတ်တူကြီးကျွန်တော်ထိုင်ကြည့်နေပါဟောပြောပွဲထုံးစံတိုင်းကျွန်တော်ဟာတာတစ်ခုပြောပြပါတယောက်မှမကြီးပါဘူးကိုဟာတာပြောလို့တယောက်မှမကြီးဘူးဆိုဘာပြောမှမသိအဲ့တော့အဲ့ထပ်ပူကောင်းတဲ့ဟာတာတစ်ခုပြောပြပါတယောက်မှမကြီးပါဘူးအလုပ်ကောင်းတဲ့ဟာတာပြောလို့တယောက်မှမကြီးဆိုတာကိုဘာလို့အောင်မသိစင်ပေါ်မှာကြောင်မိကြည့်အဲ့တော့မှကျွန်တော်လည်းပြောတဲ့လူကထပြီးဟဲ့အောင်စားရေးဆရာတယ်မင်းပြောချင်တာပြောဒီထဲမှာဗမာစကားနားလေတာတယောက်မှမပါဘူးကျွန်တော်လည်းပြောကောင်းကောင်းနဲ့တော်တော်ပြောလိုက်ပါပဲမနစ်လေးစဲလောက်ကြတော့အနောက်ကထမင်းရင်ရှားကြီးနဲ့မိမကဘလူးမအသီးမခံနိုင်တော့တူပါရဲ့ထပ်ပြောဗမာစကားမတက်တက်နဲ့ပြောပါလေဟဲ့လေအဲ့ဒီကောင်ဘယ်တော့ကပြမှာကျွန်တော်ကားပြောင်းမှာမဟုတ်ဒီတိုင်းစကားပြောနေပါကျွန်တော်ဘာပြောအောင်တဲ့ကျွန်တော်နဲ့ပြောတဲ့လူကထပ်ပြောဟာလေဒီကောင်ရတယ်လူတိုင်းကျွန်တော်ဆရာခေါ်ပါတယ်သူနဲ့ကြာမှာဒီကောင်ဖြစ်ရတယ်ဟာလေဒီကောင်ရတယ်ကားပြောင်းမှာမဟုတ်ဒီတိုင်းပဲစကားပြောနေပါအဲ့ဒီတော့မှအဲ့ဒီသမင်းရင်ရှားကြီးကမိမသဘောပေါက်တော့ဘူးရတယ်သူသမင်းရင်ကိုပတ်ကနေပြန်ရှားပြီးအရှိ့ကိုဇောက်ထွက်လာပါပြီးတော့ခုနကကျွန်တော်သင်းနဲ့ပတ်နေတဲ့နှစ်ကောင်ကိုဂုတ်ကဆွဲပြီးတော့ဟဲ့နေပထွေးဒီညာမကဘူးတဲ့ကျွန်တော်ကပြမှာမဟုတ်ပါဘူးအကြီးကဆရာနှစ်ပါးလည်းကပြတော့တော့မဟုတ်ပါဘူးဒီတိုင်းနဲ့စကားပြောတော့တာဖြစ်ပါတယ်ကျွန်တော်ဒီဒေသလေးလာလို့ရှိရင်ကျွန်တော်ကရင်ပြည်နယ်မှာနေတယ်ဟောကနဆရာပြောတော့တယ်အင်္ဂလန်လို့ဂျာမနီလို့ဆရာအကြီးကပြောတော့တာဆိုလို့ရှိရင်ကျွန်တော်အင်ဗနမတ်ကိုမှတ်သားစရာကောင်းပါဘာလို့လဲဆိုတော့ကျွန်တော်အင်ဗတန်မောင်ရဲ့ကရင်ပြည်နယ်မှာနေရောအရင်ကကျွန်တော်နေတဲ့ဒေသကတော့အနှဲ့ရောင်နေမျိုးလို့ခေါ်ပါတယ်အခုတော့ညိုရင်လေတော့ဖြစ်သွားပြီလားတော့မသိပါဘူးဘလောက်မြန်လဲဆိုကျွန်တော်ကရင်တည်းရသူစားကျင်တဲ့အပင်ကိုသူဆက်ရပါတယ်စဘာစားကျင်ဆန်စားကျင်စဘာဆက်ရပါတယ်သူစားကျင်တဲ့အကောင်ကိုသူမွေးရပါတယ်မဝတ်စားကျင်ဝတ်မွေးရပါတယ်ကြက်စားကျင်ကြက်မွေးရပါတယ်ဒါမှကရင်တည်းအင်မတန်မှကိုသစ္စာရှိတာကိုဆိုကြပါတော့ဝတ်မွေးတဲ့ဆိုလို့ရှိရင်တော့ဝတ်အစာချွေးပါချွေးပြီးသူကကြောက်တပီးပြောတယ်ခက်ကောင်းကြီးစာနင်းစာနင်းမချွေးလားနင်းစာဤနင်းစာတော့ငါစိတ်မဆိုးဝတ်ကိုကြောက်တယ်ဤငါပြန်စားတယ်နင်းစိတ်မဆိုးပါကျွန်တော်ခုနစားတော့ဆိုင်မှာချွေးပါတယ်မတန်မှကောင်းပါတယ်ဒါမှကြောလာတက်ပြီးတော့အကြီးတော်ကြီးစားတော့ကျွန်တော်ယောကဝတ်ကြီးလို့ပဲကိုကူကိုပြင်းပြပြပါတယ်ကျွန်တော်ဒီတော့ဘက်မှာအင်းဒီဘက်ဒေသနဲ့မတူတာခလိတယောက်ငွေကျွန်တော်အဖေကိုယ်တိုင်ကကရင်မှာအမေကမော်ပေါ့ကရင်နဲ့မော်နဲ့ပေါင်းတော့ကျွန်တော်ဘာလူမျိုးဖြစ်မှန်းမသိတော့ပါဘူးအဖေကလည်းဝန်ထမ်းကောင်းဖြစ်ချင်တဲ့ဝန်ထမ်းตัวอเมียนวนนังก็ผิดจริงในด้วยชิ้นเนี่ยอลุมันมันเมียตัวอติจาตั้วตับไปชิ้นไหนชิ้นรู้ชิ้นไหนอติจาตั้วตับไปชิ้นไหนชิ้นน่ะรู้สิตนอภิอ่ะงามไม่เลยนำไม่จับออกงามไม่เลยไม่ซ้อบออกตัวชิ้นน่ะเลยลูกเปี่ยวอยู่อิ่มมาตนอภิอ่ะอเมียนชิ้นนี้ดีสิป่ะกูไหนชิ้นน่ะเลยลูกส่วนกูไหนตัวชิ้นน่ะรู้สิกูไหนอติจาเว้ยตัวน่ะชิ้นน่ะเลยลูกเปี่ยวอยู่อิ่มมาตนอภิอ่ะအမြဲတမ်းမတည့်ရက်ရှိမတည့်ရက်ရအမြဲတမ်းရှိပါသူအမြဲတမ်းအချိန်လေးစားတယ်ဆိုတော့ဂုံယူပြီးတော့ပြောလို့ရှိတဲ့အထက်မှာကျွန်တော်အဖေကနံပါတ်1ပါ sorry ကျွန်တော်အဖေအထင်အချိန်ကြီးကြပုံတို့ပြောလို့ပြီးမှမဟုတ်ပါဘူးသူမိုးလိုက်တယ်ကျွန်တော်ညီကိုမောင်နှမ9ယောက်နေပဲပြောပြပါစီသူမိုးလိုက်တယ်9ယောက်နှစ်နှစ်ချာတယောက်ပဲအဖေအချိန်မပေါင်းကွတ်တီးတယ်ဒါတော့အဖေနဲ့အမေနဲ့မတက်ဘူးခုနှစ်ယောက်မွေးတင်းမြတ်တင်းပလင်းနဲ့တော့လိုက်ကောက်မှမသိဘူးမလခင်ဆိုတဲ့မိမတယောက်ရှိတယ်ကျွန်တော်ကအခုလိုနေရာမျိုးဆိုလို့ရှိရင်မြန်မာနိုင်ငံအလေးမအဖွဲ့ချုပ်မှသူ့ဥက္ကဋ္ဌထားခြင်းဘာလို့လဲဆိုတော့မလခင်ကတစ်နှစ်ကြီးလိုက်ဘိုင်းမာရာလိုက်တစ်နှစ်ကြီးလိုက်ဘိုင်းမာရာလိုက်မလခင်အမြဲတမ်းဘိုင်းကြီးနေတယ်ကျွန်တော်မိတဲ့အမ
တော့တော့ဘိုင်းကြီးနေတာဘာဘလို့လို့ကြီးတော့ဩတားရဲ့လုတ်ပြင်းပြင်းနေမှာလက်စင်ပြီးလည်းမရှိပါဘူးရုပ်ရှင်ဆိုတာလည်းတစ်နှစ်တစ်ခါမှလာပြတာရယ်ညမောင်းတာနဲ့ချင်းတော်နဲ့ဝင်ရတာမကြီးမလားဒီဘိုင်းဘာကြောင့်လဲတော့ကျွန်တော်မသိပါဘူးကျွန်တော်တို့အဲ့ကလေးတွေအရန်ပွေးလို့တော့တော့နောက်အရွယ်ရောက်လာတဲ့လေးဘက်တော်ကလေးတွေဆိုလို့ချင်းကျင်းလေးကိုချတာပြီးနေရှိပါတယ်ကျင်းဆိုတဲ့ဟာကိုကျွန်တော်ပြောပြခြင်းကျင်းဆိုတာတထောင်လောက်ပဲရှိပါတထောင်လောက်အမြင့်ရှိတထောင်ပတ်လည်လောက်ရှိတဲ့ကျင်းကိုထဲကိုချတာပဲလေးရှိပါတယ်ကျွန်တော်ကလည်းအဲ့ကျင်းမကျင်းတယ်မှာနေရပါတယ်ဘာလို့လဲမိဘကခလိအများကြီးမွေးတယ်လူဆရာလည်းအများကြီးရှိတယ်သူ့ဘာသာလေလေတော်တယ်လူအိမ်ကိုကိစ္စလုပ်တယ်လူဖျားကြောင့်တော်တယ်လူအရေးဆိုင်တော်တယ်လူသူ့ဘာသာအများကျွန်တော်တို့ကအများကြီးရှိတော့ခလိတယောက်ကိုဘယ်တော့မှလိပတ်တော်တဲ့အရွယ်မှာဘယ်တော့မှထိန်းကျောင်းနိုင်လိမ့်ထိန်းကျောင်းထားလို့မရှိပါဘူးအဲ့တော့မိမများကမွေးပွားကင်းမအန္တရာယ်ချင်းအောင်ကင်းအောင်ကျင်းတစ်ခုတည်းချပီးလေးရှိပါတယ်အဲ့ချင်းကတထောင်လုံးရှိပါတထောင်လုံးအမြင့်ရှိပါတထောင်ပတ်လေတော့ကျင်းလေးတစ်ချင်းကိုတူပီးလေးရှိပါတယ်အဲ့ချင်းထဲမှာလိပတ်တော်တဲ့ခလိတယောက်ကိုချတာပြလိုက်ပါရည်ရွယ်ချက်ကအဲ့ခလိကဘယ်ကောင်မှမတော်ရအောင်မွေးပွားရင်ကင်မအနေနဲ့ကင်မသူကျင်းတဲ့မှာသူ့ဘာသာသူနေတဲ့အတွက်သူဘယ်ကုန်းမှလည်းမမြင်ရတဲ့အတွက်အဲ့ကျင်းတဲ့မှာအဲ့ခလိငိုလို့ရှင်းလာမိဘကလာပြီးတော့ကြည့်နေမရှိပါဘူးအဲ့ကျင်းတဲ့မှာမိဘကဘာလို့ပြလဲဆိုတာသမင်းတပကံချပြီးပါတယ်အဲ့သမင်းလေးတပကံမဲ့ချပြီးအဲ့သမင်းပကံခလိကသူ့ဘာသာသူကြည့်ပါတယ်သူ့ဘာသာသူလေးပဲတော်တယ်ပြီးတော့သူဘိုက်စားတဲ့ခါမှာငိုတယ်သူ့ဘယ်သူမှကွန်ကျူတဲ့လူမရှိတော့သူချားရပြီတဲ့သမင်းမကန်တာသမင်းကိုသူ့လက်နဲ့သူကိုင်းပြီးစားတယ်မြေကြီးနဲ့လည်းရောစားရင်စားတယ်ဒါမှမဟုတ်သူပဇက်နဲ့သူဟပ်ပြီးတော့စားရင်စားတယ်ပြီးရင်သူတခုခုကြောင့်လူကျင်နဲ့စိတ်ရှိလို့ချင်းသူငိုတယ်ဒါပေမဲ့မိဘများကသူ့ကိုဘယ်တော့မှလာပြီးတော့ကြည့်နေမရှိပါဘူးမရှိတော့သူ့ဟာတော့ကျင်းထဲမှာအဲ့ခလေးလေးတယောက်ကသူ့ဟာကိုကျင်းထဲမှာထိုင်ပြီးတော့နားထောင်ပါတယ်အသက်နည်းကိုနားထောင်ပါတယ်အဖေကဘာလုပ်နေတာရောအမေကအိမ်မကိစ္စလုံးနေတာလားအိုးတံမကန်တဲ့ကြာမှာပေါ့ဒီကျင်းနဲ့ပါနေတဲ့ခလေးကသူ့မကြီးကညင်းခုံပြီးတော့တရားစခန်းသွားရင်သွားမှာပေါ့သူ့ဦးလေးတယောက်ကအရေးဆိုင်သွားရင်သွားမှာပေါ့အသွားတဲ့အတန်ဒီအကုန်ကြားပါတယ်ကြားတဲ့အခါမှာခလေးကသူ့မှာပြီးချင်းစိတ်အရမ်းများလာတင်းချင်းစိတ်အရမ်းများလာတဲ့အခါမှာသူ့ရဲ့လက်ကလေးသတိကလေးနဲ့သူ့ရဲ့ကျင်းနဲ့ရံကိုသူ့ကိုချတာပြီးတဲ့ကျင်းနဲ့ရံကိုကိုင်းကြည့်ပါသူဒီမှာရှိတယ်ဘလို့မှမခိုင်ပါနဲ့ဆောက်နဲ့သူ့ဖာသာသူမတက်ရက်စမ်းကြည့်ပါတယ်ဆိုပါတော့လက်ကလေးတည်းကလေးချက်တော့ကလေးတည်းကလေးနဲ့သူ့ဖာသာသူမတက်ရက်ကိုကြိုးစားတော့မကြခဏပြန်ပြုတ်ကြပါဘူးပြုတ်ကြတဲ့အခါမှာသူ့မှာနာကျင်မှုရှိတာပါခလေးတယောက်မှာနာကျင်မှုနာကျင်မှုရှိတဲ့ခလေးကငိုပါတယ်ငိုတဲ့အခါမှာမိမများကသူ့ကိုလာပြီးတော့ချော့လို့မရှိပါဘူးဘယ်တော့မှငါတာနာသွားလားဆိုတဲ့စိတ်နဲ့လာပြီးတော့ချော်လို့မရှိပါဘူး။သူ့ဘာသာသူနာလို့ငိုတယ်။ငိုပြီးတော့ကြာတဲ့အခါသူ့ဘသူမှမချော်တဲ့အခါမှာသူ့ဘာသာသူငိုတရရှာတယ်။သူရှိမှစားတဲ့အခါမှာသူရှိကသမင်းကိုသူ့ဘာသာသူမြေကြီးနဲ့လေဆိုင်စားတယ်။ပါးစပ်နဲ့တုံးဖက်ပြီးတော့စိုင်းနဲ့စားတော့ပေါ့။ဆိုတော့ခလိမငိုတယ်ဆိုတာနှမျိုးပဲရှိပါတယ်။နာလို့ငိုတာနဲ့စားလို့ငိုတာပေါ့။ကျွန်တော်လူကြီးမှရောငိုကြွေးခြင်းဘာမျိုးရှိတာရောနှမျိုးပဲရှိပါတယ်နာလို့ငိုတာနဲ့စားလို့ငိုတာနဲ့နှမျိုးပဲရှိပါကျင်းတဲ့ခလိနဲ့ကျွန်တော်တို့နဲ့အကုန်တူတူပါဘူးခလိတယောက်ကသူ့နိုင်ငံလက်ကလေးသူ့ပင်ကလေးနဲ့ကိုင်းငယ်ပြုတ်ကြတယ်နာလို့ငိုတာပေါ့သူ့ကျင်းထဲမှာသမင်းချတာပြီးတာမရှိစားလို့ငိုမှာပေါ့ခလိတယောက်ကလည်းနာလို့ငိုတာနဲ့စားလို့ငိုတာနှမျိုးပဲရှိပါတယ်ကျွန်တော်အသိဉာဏ်ရှိတဲ့လူတွေမှာဘာလို့ငိုကြတာရောကျန်တဲ့ကိစ္စလေးအလုံးမတွေးပါနဲ့နားလို့ငိုကြတာနားလို့ငိုတဲ့ဆရာပုံစံအမျိုးမျိုးနဲ့ခင်းစနစ်ကြောင့်အုတ်ချုပ်သူကြောင့်ဘာကြောင့်ညာကြောင့်ကျွန်တော်နားလို့ငိုကြတာပေါ့ဒါမှမဟုတ်ကျွန်တော်ကစားလို့ငိုကြတာပေါ့အဲ့ကျင်တဲ့ခလိရအဲ့တိုင်းမှာပဲသူနားလို့ငိုတာပေါ့ဒီနည်းနည်းမြင်ရနေပြုတ်ကြတော့သူ့ဘာသာသူနားလို့ငိုတာပေါ့ဒါမဲ့ဆက်ငိုရင်တော့ချောင်းမလို့မရှိတဲ့ခါမှာသူ့ဖာသာကငိုတရရရှာပြီးသူ့ဖာသာကနားဆွရရှာ
ငါအဖေကဘယ်သွားတာရောအဖေလေရောလေသွားတဲ့အတန်ကိုကြားတယ်အမေအိမ်ကကိစ္စလုပ်နေတဲ့အတန်ကိုကြားတယ်ဘာကြည့်တယောက်ဖုန်းကြောင်သွားနေတဲ့အတန်ကိုကြားတယ်ကုလိတယောက်ရဆိုင်သွားနေတဲ့အတန်ကိုကြားတယ်အဲ့လိုခလိတယောက်ကဘာပြန်လို့ရတော့သူ့ချရပြီးတဲ့ခြင်းမှာသူ့လက်ကလေးတတိကလေးနဲ့ခြင်းနဲ့ဟင်ခိုင်မှုကြိုးစားတယ်သူ့ချရတတိကလေးနဲ့နောက်တစ်ချိန်မတည့်ရကြိုးစားတယ်ခြင်းဖံမြောင်မြောက်မြောက်သွားပြုတ်ကြပါခြင်းဖံမြောက်မြောက်သွားပြန်ပြီးတော့မတည့်ရကြိုးစားပါတတော်လေးကြိုးစားတဲ့အခါမှာသူ့လက်ကလေးတတိကလေးကခြင်းနဲ့ရံကိုခိုင်မိသွားပါပြီသူ့ချရတတိကလေးကဒုက္ခနာကတခုလို့မတည့်ရနိုင်မှုအတွက်လုံလောက်တဲ့အင်းအားရှိသွားပါပြီဆိုပါတော့အဲ့ဒီအရွယ်ကမတ်တဆန်တဲ့အရွယ်ပေါ့ခလိတယောက်မတ်တဆန်တဲ့အရွယ်ပေါ့အဲ့ဒီမှာသူ့ချင်းနဲ့ရောသူလက်ကလေးတစ်ပတ်နဲ့ခိုင်မိပါတော့ဒုက္ခနာကိုသူ့ချရတတိကလေးနဲ့တတိချာချာရပ်မိတော့တကြောင်လောက်ရှိတဲ့ခြင်းမှာကောင်းသူကောင်းလေးအဖြစ်ဖြစ်ဖြစ်လေးပုံနေတော့အဲ့မှာသူကြည့်ပါအဖေပဲသွားတော့မိပဲသွားတော့ဘတ်ကြီးကပဲသွားတော့ဦးလေးကပဲသွားတော့အရာရာအလုံးကိုသူမြင်သွားပါရဲ့အဲ့ချိန်ကျမှသူ့မှာတော့သူရွေးချယ်ပါတယ်ငါပဲလန်သွားရင်ကောင်းမလဲအင်ပတန်အုံနောက်နေတဲ့ခလေးတယောက်လေးပတ်ဆန်တဲ့အယောဇာနှစ်နှစ်မပြည့်သေးပါဘူးမတ်တက်ဆန်တဲ့အယောဇာအသက်နှစ်နှစ်မပြည့်သေးတဲ့အယောမှာတော့အဲ့ခလေးကသူအုံနောက်တဲ့ဒီကလေးနဲ့သူမြင်နေရမြင်ကွင်းအရာရာအလုံးကိုသူကြည့်ပါတယ်ကြည့်ပြီးတော့မှသူဆုံးဖြတ်ပါတယ်အဖေကြီးသွားရင်ကောင်းမလားအမေကြီးသွားရင်ကောင်းမလားဘာကြီးသွားရင်ကောင်းမလားဦးလေးကြီးသွားရင်ကောင်းမလားဒါမှမဟုတ်ဂျန်နတ်သူကြီးသွားရင်ကောင်းမလားဒီမှာတော့သူဂျင်းနဲ့ရဲ့ကလေးမှလက်ကလေးတည်းလေးနဲ့ခြေောက်တည်းလေးနဲ့သူမတက်ရက်တက်ရွှေဆိုတာသူပတ်လေလျှောက်ကြည့်ပါကြည့်ပြီးတော့မှသူမှတော့သူဆုံးဖြတ်ပါတယ်ဒါလေနာဘဒုလိုဘယ်နေရာကိုသွားရင်ကောင်းမလဲဆုံးဖြတ်လိုက်တဲ့အချိန်ကျမှအဲ့ကလေးလေးတယောက်ကဒီကျင်းနေရာကိုကြော်တက်ဖို့ကြိုးစားပါဆိုတော့လက်ကလေးတည်းကလေးခြေောက်တည်းကလေးနဲ့ကျင်းထဲမှာမတက်ရတဲ့မတက်ဆန်တဲ့အရွယ်ကသိပ်ပြတနာမရှိဘူးမယ်ဒီကျင်းနေရာကိုကြော်တက်ဖို့အတွက်သူ့မှာအများကြီးပြဿနာရှိပါတယ်ဘာကြောင့်လဲသူ့လက်ကလေးတည်းကလေးကပို့ပြီးတော့ခိုင်မအောင်ကျင်းနေရာကိုဂိမ်းဖို့လိုပါတယ်သူ့ခြေောက်တစ်ဖက်တည်းနဲ့ကျင်းနဲ့ပါမတက်ရဘူးကြိုးစားမှဖြစ်ပါတယ်နောက်တစ်ဖက်ကဘာလို့ကျင်းနဲ့ရမလို့ကြော်တက်ဖို့ခြေလှမ်းအောင်ဆိုတော့ဒီလိုကင်နာရုံနဲ့ပြုတ်ကြတယ်ဆိုလို့ရှိရင်ဒီကျင်းနဲ့ရမလို့ခြေောက်တစ်ဖက်တင်းတဲ့ခလီပြုတ်ကြလို့ရှိရင်ပို့ပြီးတော့နာကျင်မှုမရှိဘူးလားပို့ပြီးတော့နာကျင်တာပေါ့နာလို့ရှိရင်ငိုတာပေါ့ငိုရင်ဘယ်မိကပါကမှဒီခလီကိုလာပြီးတော့ကြည့်လို့မရှိပါဘူးတပါတော့ငိုလို့အားကြရင်တပါတော့ငိုတိတ်အဲ့ကျင်းနဲ့မှပြန်အိတ်သူ့ချရာပြီးတဲ့ဗမင်းစားရင်စားမစားရင်လေစားကြည့်လဲမြေကြီးနဲ့ရောစားရင်စားကိုဘာသာကိုဟပ်ပြီးတော့ပဲစားစားမိဘကလာပြီးတော့ကြည့်လို့မရှိပါဘူးအဲ့လိုတပါတော့အင်အားပြည့်တဲ့အချိန်မှာခလေးကထိုင်ပါတယ်ပြီးတော့သူ့ကျင်းနဲ့ရလေးကိုလက်ကလေးသင်းကလေးနဲ့ကင်ပါတယ်သူ့ချရာကသင်းကလေးနဲ့သူမတက်ရပါတယ်ကျင်းနဲ့ရံကိုသူလက်ကြည့်ပါတယ်သူဘယ်နေရာသွားအောင်လဲသူထပ်ပြီးတော့စဉ်းစားပါတယ်ပြီးတော့လည်းသူလက်ကလေးသေးကလေးကိုသူပို့ပြီးတော့ခိုင်မအောင်ကင်ပါတယ်သူချရတဖက်နဲ့ကျင်းနဲ့မှာမတက်ရက်ကိုကြိုးစားပါတယ်နောက်တစ်ဖက်ကတော့ကျင်းနဲ့ရံပေါ်ကြော်တက်ဖို့ကြိုးစားတာပေါ့ခြေဖာမြောင်မြောင်စွာပြုတ်ကြပါတယ်ပြုတ်ကြတယ်လေသူ့မှာနာကျင်မှုရှိတယ်နာကျင်မှုရှိတယ်လေငိုတယ်ဒါပေမဲ့ခြေဖာမြောင်မြောင်စွာကြိုးစားတဲ့အခါမှာအဲ့ခလေးတယောက်ကကျင်းနဲ့ရံပေါ်အတလီကြော်တက်တော်နေပါတယ်ကျင်းနဲ့ရံကြော်တက်တဲ့အချိန်မှာဘာဖြစ်သွားပြီလဲခလေးတယောက်လမ်းလျှောက်တတ်တဲ့အရွယ်ပေါ့ခလေးတယောက်ကဒီကျင်းနဲ့ရံပေါ်ကြော်တက်တော်တဲ့ကဘာမြေလောကကိုသူအလုံးမြင်သွားပါပြီအများကြီးလူဖြစ်သွားပြီအဖေလူဖြစ်သွားပါပြီအမေလူဖြစ်သွားပါပြီဦးလေးလူဖြစ်သွားပါပြီဗတ်ကြီးလူဖြစ်သွားပါပြီလူတိုင်းကြီးလူကဘာမြေလောကကိုလမ်းလျှောက်တတ်တဲ့အရွယ်ဖြစ်သွားပါအဲ့ဒီအချိန်ကျတော့သူသူ့ဖါသာလန်တခုရွေးချယ်တယ်ငါအဖေလိုလေရောနဲ့တော့မှလားအမေလိုအိမ်ဖို့ကိစ္စလို့မှာဘာကြည့်လို့တရားပေါ်ဝါနာပွန်းမြမလားဒါမှမဟုတ်လို့ရှိရင်ဦးလင်းတယောက်လိုအရက်ဆိုင်လိုတော့မှာသူ့ဖါသာသူရွေးချယ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာရိုးရှင်းပါတယ်အင်မတန်အုံနောက်နေတဲ့နှစ်နှစ်မပြည့်တဲ့ခလေးတယောက်တော့ဒီကျင်းနိုင်ရန်ပေါ်ကြော်တက်နိုင်နေဆိုရင်ကျွန်တော်အသိဉာဏ်ရှိတဲ့လူတွေကဘာဖြစ်လို့ကိုယ်ကျင်းနိုင်ရန်ကိုကြော်မတက်နိုင်နေရောစပယ်ရဆိုရခြင်း driver ဆိုရခြင်းစင်းရသာဆိုရခြင်းစက်ကသမားဆိုရခြင်း
စာမတက်ပြီးမတက်ဆိုတဲ့အကျင့်ကဘာမှအစင်းရဆုံးဆိုတဲ့နိုင်ငံရဲ့အကျင့်ဘာဖြစ်လို့ကြုံမတက်ကြတာလို့မကြုံချင်းလို့မကြုံတော့ဘူးကျွန်တော်မြင်တာရုပ်ရှင်ပါမကြုံချင်းလို့ကြုံမတက်တာပေါ့မှဒီမှာလာနားထောင်နေခလေးတွေမှာဆယ်ရဲကြောင့်သားပါပါလိမ့်မယ်တရုတ်သမီးတို့မိဘဒီဆရာဆရာမများကအနည်းတော်လေးမိပါတယ်ဘယ်တော့မှ အနည်းတော်လေးမိပါတယ်ဘယ်တော့မှမအောင်မိတာချင်းမရှိပါဘူးကဲဘာဖြစ်လို့မအောင်တာတော့မအောင်ရင်တော့မအောင်တာရုပ်ရှင်တယ်အောင်ချင်အောင်တယ်အောင်ချင်စိတ်ရှိလားအင်မတန်အသိဉာဏ်နဲ့လည်းနှစ်နှစ်သာခလေးတော်ဒီကျင်းနိုင်ရန်ပေါ်ကြွတက်နေတယ်ဆိုလို့ချင်းအသိဉာဏ်ရှိလို့တရုတ်သမီးတို့ဒီဆယ်ရန်ဆိုတဲ့ဇာတိကွယ်ဘာဖြစ်လို့မအောင်တာတော့ ဒီလိုရမေကူမန္တမြအကုန်မိရရဲ့နဲ့ဘာဖြစ်လို့ကိုကမအောင်တာတော့မအောင်ချင်လို့မအောင်တာပဲအောင်ချင်လူတိုင်းအောင်ပါတယ်ဈေးသားဆိုတဲ့ကျင့်ဘာဖြစ်လို့ခြားတာတော့ဒီတဲမှာဘာဖြစ်လို့နေတာတော့ဒီကျင့်နဲ့မှာမကြော်တက်ချင်လို့မကြော်တက်တာပေါ့ဒီကျင့်နဲ့မှာထမင်းရှိတဲ့ဆိုပြီးတော့ကိုဖါကကိုတာယာလို့ဒီကျင့်နဲ့မှာနေတာပေါ့ကဲကမ္ဘာဆင်းရဲဆုံးဆိုတဲ့ ကျင့်နိုင်ငံနဲ့ပတ်သက်ပြီးချိန်ပြီးတော့ပြောမှာဘာဖြစ်လို့ကမ္ဘာဆင်းရဲဆုံးနိုင်ငံဖြစ်နေတော့မကြော်တက်မတက်တာကြော်တက်လို့ရှိရင်လောလောလေးပဲအသိဉာဏ်မရှိတဲ့ခလေးတယောက်တော့ကြော်တက်နိုင်ရင်ကျွန်တော်အသိဉာဏ်ရှိရလို့ပြဘာဖြစ်လို့မကြော်တက်နိုင်လဲလို့စပယ်ရဆိုတဲ့ကျင့် ဒီဂျင်းနီးယားဒီဂျင်းလေးတစ်ခုဆုံးလှလိုက်လို့ရှိရင်ငါတူတည်တော်သူလို့ငါ့ပါမယ်ဆိုပြီးတော့ကမ္ဘာမြေလောကကိုဘယ်တော့မှလမ်းလျှောက်ခဲ့ဘူးပါဘူးဆိုတော့ဒီဂျင်းနီးယားကိုတက်လိုက်ပါကမ္ဘာမြေလောကမှာလမ်းလျှောက်ကြအများကြီးရှိပါတယ်အဖေလို့အလုပ်လုပ်မလားအမေလို့အင်ဖို့ကိစ္စလုပ်မလားဘာကြည့်လို့တရားပေါ်ဘာဝနာပွားများမလားဓမ္မမဟုတ်လို့ရှိရင် ဦးလေးလို့အပြုတ်အပါလိုက်စားပါလားကမ္ဘာမြေလောကမှာလမ်းလျှောက်ကြအများကြီးရှိပါတယ်ကျွန်တော်ပြောတဲ့ခလေးပြောက်ကကျင်းနေရန်ပေါ်တက်တော်ပါပြီသူ့မှာယူချက်တရားလက်အများကြီးရှိပါတယ်အဲ့ဒါဘယ်အရွယ်လို့လမ်းလျှောက်တဲ့စအရွယ်ကလေးပဲရှိပါလေကဲတက်ပြီးတော့ကျွန်တော်ပြောပြပါမယ်ဒီလိုလာတော့ကျွန်တော်အင်မတန်မအောင်ဝမ်းသာတယ်ဆရာလေးစိုက်ကလေးအရင်များတယ်စိုက်ကလေးကဘလို့မောင်းနေမှမသိဘူး ကျွန်တော်အမမတ်ချော်ကျွန်တော်သတိရပါတယ်ကျွန်တော်အမမတ်ချော်အကြောင်းသိမှုနှမှုထားတဲ့အဖဖူလာတိမပါကျွန်တော်အမမတ်ချော်ဆိုက်ကစီမတတ်ပါဘူးကြောင်းကျင်ပါတယ်ဒါပေမဲ့ကိုယ်တက်ပါဘူးကိုယ်တယ်မဲ့တိုက်တော်ရပါဘူးတခါတင်းပြီးနေမှာကျွန်တော်အမဒီလိုလမ်းစုံတစ်ခုမှာစက်ပြင်းလေးစီးကဘလို့အဖြောက်သွားတာသူဘလို့ဆိုက်ကကိုယ်လည်းမသိ သူစိုက်ကမန်းတော်မှာကရင်လုံကြီးတစ်ထည်လွတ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 ်ပါလာတယ်။ကျွန်တော်တို့ကမေးတယ်အမဒီလုံကြီးကဘလို့ပါလာလို့မသိဘူးတဲ့လမ်းသွင်းမရတဲ့အခုစိုက်စက်ပင်ကတဲ့သွားတော့ငါကိုယ်လိုက်တာတဲ့အဲ့စက်ပင်ကလူလုံကြီးပါလာတာပဲစက်ပင်လဲသွားလားစက်ပင်မလဲပါဘူးတော်ရုံစကင်းနဲ့တော့မရဘူးစက်ပင်မလဲပဲနဲ့ ဒီစမင်ကလူလုံးကြီးတစ်ထဲပါလောင်တိုက်ပုံစရာတော်ရုံစကင်းနဲ့တော့မရအမအဲ့လိုကပြန်ကြည့်လာပြန်ကြည့်တယ်အဲ့လိုမလုပ်နေတော့ငါလက်ကြည့်တော့တတ်တိုင်ပြီးဖတ်နေတာပဲတတ်တိုင်မှာပြီးဖတ်မနေလဲဘောပြက်ဆရာပဲရှိတော့မှာကရင်မင်းနဲ့မှနေပါတယ်ခုနကကျွန်တော်ပြောပြီးသားကျွန်တော်ဟောပြောပွဲကိုလူချင်းတော်ရေးပြက်လို့ပြက်တာအများကြီးပဲရှိပါတယ် ပကြီးရလေကရင်တယောက်ကျွန်တော်မိတယ်ဗာကျွန်တော်တို့ကရင်လာဟုတ်တာပေါ့တာရဲ့မလို့ကရင်တော့မတောင်မောကရင်လာတောင်ကရင်လာတောင်မောကရင်လည်းမဟုတ်တောင်ကရင်လည်းမဟုတ်တောင်ခလကရင်မှရှိမှမရှိတာအဲဆိုအဗာကျွန်တော်တို့ကပိုးကရင်လားသခေါကရင်လားတင်မလူမျိုးကြီးကသမီးပဲရှိတာပိုးကရင်လည်းမဟုတ်သခေါကရင်လည်းမဟုတ်အဲဆိုကုံးပြီတောင်မောကရင်လည်းမဟုတ်တောင်ကရင်လည်းမဟုတ်ပိုးကရင်လည်းမဟုတ်သခေါကရင်လည်းမဟုတ်ကုံ
်
။ဘာဖြစ်လို့ကတော့ငွေဖြစ်တာ။အရက်တော့များပြီးကတော့ငွေဖြစ်နေတော့အသားရော။အဘလည်းအဲ့တိုင်းနဲ့။တော့လူသာလူပြင်းအပြည့်ရတော့အတော်မြင်ရတယ်။ယောမိုင်းဆိုင်ကဒစီရှိတဲ့လူကသူနဲ့အမြဲတမ်းအပြည့်ပြိုင်။အပြည့်ပြိုင်ရခြင်းအကြောင်းရင်းရ။ကျွန်တော်ပတ်ကြည့်နိုင်လို့ရှိရင်သူ့တလဆိုင်ကယ်စီးမယ်သူသာနိုင်ကျွန်တော်ပတ်ကြည့်ရသူ့အိမ်မှာသမင်းကျွေးမှာတလအဲ့လူလာပြိုင်နေဘယ်တော့မှကျွန်တော်ပတ်ကြည့်ဘူးမနိုင်ဘူးအဲ့တော့ကျွန်တော်ပတ်ကြည့်ရအမြဲတမ်းဆိုင်ကယ်ပို့ပြရတယ်မြို့တော့ဘန်လီလို့ခေါ်တယ်အခု BSAP ရင်ဘန်လီလို့ခေါ်တယ်ဖောက်ပြဆိုင်ကယ်ပေါ်သေးတော့အဲ့ဆိုင်ကယ်အသာချက်ကရွာထဲမှာဆက်ပြီးမလုပ်ပါစက်တမ်းမှကျဲတာဆိုင်ကယ်ဘယ်မှမယူကျွန်တော်ပတ်ကြီးအဲဆိုင်ကယ်ဈေးလို့ရှင်ဆိုင်ကယ်တော့တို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 ့နဲ့သွားကျွန်တော်ပတ်ကြီးကမြုံထောင်ငါဖန်အေးစစီလမ်းပြန်လျှောက်မိတယ်လမ်းလျှောက်မှာအင်မတန်ပြင်းလို့ဒါလေးဆိုင်ကယ်စီးတာကျွန်တော်ပတ်ကြီးကတလအလကားစီးရတယ်ဆိုတော့အဲ့တိုင်းသွားကျွန်တော်ဒီတော့မှာအင်မတန်မှကိုစီကန်စီးတယ်ဥပုံမိဆိုဘယ်သူမှအပြင်းမထွက်ဘူးဗမ္မာတော်ထောမတိုက်ဗမ္မာရှိဗမ္မာထောမတိုက်ကျွန်တော်ပတ်ကြီးကအဲ့ဒါကိုအခွင့်ကောင်းယူတော့ဥပုံနေဆိုအမြဲထွက်တယ်တနည်းကြတော့ဥပုံနေထွက်ရတဲ့ဗမ္မာထွက်တတ်တယ်ဟာကျွန်တော်ပတ်ကြီးကမေးတယ်ဟဲ့ဒီနေ့ဥပုံနေမင်းတို့ဗမ္မာမတိုက်ရဘူးစားမသိဘူးလားဟုတ်တယ်သိတယ်ဒီနေ့တော့ငါမတိုက်လို့မရဘူးဘာဖြစ်လို့မင်းတို့ဆိုက်ကယ်ပဲစောင့်နေကြလို့ငါထွက်တတ်တာအေးလေကျွန်တော်ပတ်ကြီးရရရိုးချင်တယ်မင်းရဲ့ငါဓမြတိုင်းတော့မင်းရဲ့နောင်နာရမှာတော့ဘာလို့နောင်နာရမှာကျွန်တော်ပတ်ကြီးအေးစစ်ပဲဆိုက်ကဘွားဆင်းတယ်မင်းနောင်နာရမှာတော့မင်းငါတမျိုးမထည့်တယ်ဖြောင်းတယ်ဟိုကလည်းတနက်ဒီမုန်းနေမင်းကဘာလို့နောင်နာရလဲငါစောင့်မကန်တာတော့ကြာပြီမင်းတို့ဆိုက်ကအေးမင်းနောင်နာရမရသိချင်လို့ရှေ့ပြောပြမယ်ဟဲ့ဆိုတဲ့အော်တန်ပြီးပြီးကျွန်တော်ပတ်ကြီးကနောက်ပြန်လှည့်ပြေးတာဒမြရီအဲ့လိုမှတန်းတန်းနဲ့ရှောက်လိုက်တယ်ကျွန်တော်ပတ်ကြီးပြီးမှန်သိတော့ကျွန်တော်ပတ်ကြီးကအမတန်အပြေးတန်တာသူပြင်းနေပြင်းနေလဲတပတ်လောက်ကြာတော့သူ့နာမှာလူတယောက်ကပ်ပါလာတာသူမြင်တယ်မြင်တော့သူကြည့်လိုက်ဟာဒီကောင်မလူကပ်ပါတော့သူအပြေးမြန်သူအဲ့မှာခြေလမ်းထပ်ပြောညှင့်ပြီးတော့ပြေးတယ်ပြီးတော့အဲ့ဒီလူကလည်းကပ်ပါလာကြည့်လိုက်တော့သူနဲ့အမြင်နဲ့အပြေးပြိုင်နေတယ်ဆိုက်ကယ်ပိုင်ရှင်မသိဖြစ်ပြေတော့သူအဟောဟာဒီကောင်ငါတခါမနိုင်မနဲ့သူကြတော့ဘာဖြစ်လို့ကပ်ပါလဲသူနဲ့ချီလမ်းမြင်မြင်တော့လည်းအဲ့ကောင်ကပ်ပါတအားနဲ့မသိငါတော့ဖျောက်မင်းဘာဖြစ်လို့ငါနဲ့ဒုကပ်ပါနဲ့မင်းကဘယ်တော့မှမနိုင်လေကောင်ခုဘာဖြစ်လို့အတူတူပြင်းလဲမပြင်းလို့ဖြစ်မလားဗျခမရနဲ့ကျုပ်လုံးကြီးတကွင်းနဲ့အတူပြင်းသလားကျွန်တော်ပတ်ကြီးအမတန်ရှက်ကြောက်ကြီးတော့လုံးကြီးဘယ်နှချွတ်တာမှမသိဘူးလုံးကြီးတကွင်းနဲ့အတူတူပြင်းတော့ဟိုကောင်ကပ်မပါလို့မှမရဘူးပြင်းပြင်းနဲ့ဓမြတွေကတနက်နေ့ရှောက်ပြစ်တာဟုတ်ပြစ်တော့အဲ့ဒါနဲ့ကျွန်တော်ဘက်ကြီးကရောက်ဒီတိုင်းပြင်းလို့မရဘူးလေအဲရွာထိတ်မှကုတ်ကုတ်ပင်တစ်ပင်ရှိအကုတ်ကုတ်ပင်မဲ့လက်ပြေးအောင်ခိုးလူရလည်းလက်ခံအဲကုတ်ကုတ်ပင်မောတက်တော့တူတူလုံကြီးတကွင်းနဲ့ပြေးတာကိစ္စမရှိဘူးမဲ့ကုတ်ကုတ်ပင်မောတက်ရင်တော့လုံကြီးတကွင်းနဲ့တူတက်လို့မရဘူးအဲ့တော့အငင်းပွားကြဟောင်းမင်းချုံမလားငါချုံလားအိမ်မတဲ့အရှက်ချက်ကြီးတဲ့ကျွန်တော်ဘက်ကြီးကလုံကြီးကိုချုပ်ပစ်လိုက်ပါကိုယ်ကတော့လုံကြီးနဲ့ပုဂ္ဂိုလ်ပဲမော်တက်တော်ရယ်အောက်ကဓမြတွေတန်းတန်းပြစ်ပါတယ်ပြစ်တော့ဘသူ့မြင်လန်းဆိုတော့လုံကြီးနဲ့ဟိုကောက်မြင်ပါတယ်ကျွန်တော်ဘက်ကြီးကတော့ကျွန်တော်လိုပိမိန်ကကိုင်းဆိုတော့တိတ်ကံကြောင့်မှတ်ပြီးဘသူမှမမြင်ပါဘူးဟုတ်လားတိတ်ပင်မော်ဆင်းပြီးတော့မှကျွန်တော်ဘက်ကြီးကိုမြင်ပါတယ်ဟဲ့အောင်မင်းဘာလုပ်နေတာမသိဘူးလေမင်းတို့ဓမြတိုက်လို့မင်းဘွားတကောလို့ဘာမှမရှိတဲ့ဥစ္စာမင်းငါဘာတက်ရအောင်လာဆင်းလာတော့ကျွန်တော်ပတ်ကြီးနဲ့တ냐အတူတူဆင်းလာပါတယ်။ဒါပေမဲ့သူတို့စောင့်မင်ကတဲ့ခေါင်းနဲ့ဆိုင်ကယ်ကိုတော့မီးရှို့သွားပါတယ်။ကျွန်တော်ငငယ်တော့လည်းအဲ့ဒီတိုင်းပဲခေါင်းနဲ့ကျင်းပေါ်တက်ပြီးတော့အသက်9နှစ်လောက်ရှိမှကျွန်တော်အဖေကကျွန်တော်ဆိုင်ကယ်စီးသိမိတယ်။အိုးဆက်ပင်စီးသိမိတယ်ဗျ။ကျွန်တော်အဖေကကျွန်တော်ကိုပြောတယ်ငါတာအသက်9နှစ်လောက်ရှိမှငါတာမင်းဆက်ပင်စီးသိနေလား။ဟုတ်တာဝအဖေကျွန်တော်ဆက်ပင်စီးသိနေတယ်။ကျွန်တော်အမမတ်ချောသူမြလူတိုက်တာတော်များပြီ။ကျွန်တော်အဲ့ရစပင်းစီးသင်ကြလာတော့သိင်းကြီးလာပေါ့အေးစပင်းစီးသင်လို့ရှင်တော့မေစပင်းမွားမကြခဏပြုတ်ကြမှာတော့ပြုတ်ကြပါလိမ့်မယ်မပြုတ်ကြလို့ရှင်နာကျင်မှုရှိတယ်တော့မနာပါစေဘုမတခါမှမစီးဘူးလားနာပါစေနာလို့ရှင်မငိုရယောက်ျားအဖေရမငိုပါဘူး
โอเคไม่ตีจ้าละตีจ้าจะลีซีได้มั้ยน้องนี่มันน่ะมาจนอภิยะสับบินดิซีต้องทดลองมัมมาลูกขอบาระจนรู้ไอ้อัตตอยู่นะสิเลเบนลောက်ရှိတယ်ဘာဘာတန်းไอ้สับบินกลกๆน่ะต้องทดลองပါကျွန်တော်စပိမောသူကတင်ပေးလိုက်ပါတယ်သူကကရိယာကိုအနောက်ကနေပြီးကိုင်ပြီးတော့လိုက်ပါတယ်လိုက်ပြီးတော့ကျွန်တော်စပိနင်းခိုင်ပါတယ်တာရဲ့ချင်းနင်းကိုတပတ်ပြန်မှန်းအောင်နင်းမှာတာရဲ့ခါကိုတက်မှန်းအောင်ထားပါကိုလက်ကန်ကိုကိုဖြောက်အောင်ထားပါအရှိတတဲ့ကြည့်ပါတာရဲ့အရှိတတဲ့ကြည့်ပါကျွန်တော်သူပြောသည်မဘာတစ်ခုမှမလုပ်တတ်ပါဘူးချင်းနင်းကိုတပတ်ပြန်မှန်းအောင်မနင်းတတ်ပါဘူးစပိအနင်းတင်တာစားပြီးတော့မှလားဒီဘက်ကဘဲဘက်တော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 က်နဲ့ဒီလိုတပတ်ပြန်ဘလူးမှမအောင်မနေတတ်ပါကိုခါကိုဘလူးမတက်အောင်မထားတတ်ပါစပိယခဏခဏလဲကြပါရလက်ကံဖြောက်အောင်ထားပါဆိုကျွန်တော်လက်ကံကိုကျွန်တော်ဖြောက်အောင်ဘလူးမမထားအရှိတတဲ့ကြည့်ပါတိုင်းကျွန်တော်အဖေပြောတဲ့အရှိတတဲ့ကိုကျွန်တော်ဘလူးမမကြည့်တတ်ပါဘူးကျွန်တော်ခြေနှင်းကိုကျွန်တော်ပြန်ကြည့်နေရပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကိုယ်ရဲ့ခြေနှင်းမှာတပတ်ကျင်မှအောင်မနေတတ်တာမကြခဏပြုတ်ကြပါတယ်ပြုတ်ကြတဲ့အခြင်းမှုရှိပါတယ်တထောင်နေကွဲတဲ့ဒူးတွေပြဲတဲ့ကောင်းမှတန်ရာရရတာပေါ့တန်ရာရလို့ရှိရင်ကျွန်တော်အဖေကလာတာပြန်တက်ကျွန်တော်မျက်ရည်လေးရွတ်နေစက်ပြင်ပေါ်ပြန်တက်ပြန်တက်ပြီးတော့တိုက်ချင်းနှင်းကိုတပတ်ကျင်မှအောင်နေမှာတိုက်ရခေါင်းတက်မှအောင်ထားပါလက်ကန်ကိုဖြောင်းအောင်ထားပါအရှိတတဲ့ကြည့်ပါတိုက်ရအရှိတတဲ့ကြည့်ပါကျွန်တော်ဘယ်တော့မှအကြည့်လို့မတက်ပါဘူးအဲ့တော့မကြခဏပြုတ်ကြအပြုတ်ကြတဲ့တန်ရာရကျွန်တော်အဲ့ဒီအချိန်စိတ်မနာပါဘူးအညာအချိန်ကြရင်ကျွန်တော်စက်ပြင်ပြင်ပေးပြီးတဲ့အခါကြာရင်ကျွန်တော်အဖေကကျွန်တော်ဆေးထည့်ပေးပါတယ်အဲ့ကကဆေးတွေကဘာဆေးတွေမှမသိအရက်ပြန်နေပို့ထည့်တာပေါ့တတော်ပြည့်လို့ရှိရင်အရက်ပြန်ပို့ထည့်ခုနကကျွန်တော်လဲတော့နာတာပဲဆက်လို့ရှိရင်ကျွန်တော်အဖေပို့ထည့်တဲ့အရက်ပြန်ကကျွန်တော်ပို့ပြီးတော့နာကျင်စီတယ်ပို့ပြီးတော့ဆက်စီတာပေါ့ခေါင်းပြေခေါင်းပွဲသွားလို့ရှိရင်လည်းအဲ့ခေါင်းကိုအရက်ပြန်နဲ့ဆက်ထည့်လိုက်လို့ရှိရင်ကျွန်တော်ဘလုံးမှမခံမရနိုင်ဘူးမျက်ရည်ထွက်အောင်ငိုပါဒူးမတန်ရာရတော့အဲ့တန်ရာကိုတင်ချမ်းတဲ့စီရစ်ပြန်တဲ့ဆွလိုက်လို့ရှိရင်ကျွန်တော်မျက်ရည်ထွက်အောင်ငိုရတော့အဲ့မဲ့ကျွန်တော်အဖေကိုကျွန်တော်ပြောတယ်အဖေရဲ့တော့ဟာကြီးကျွန်တော်စပိန်မတင်မိပါနဲ့တော့စပိန်ဘောပြုတ်ကြတာနာရာတစ်မျိုးအဖေဆေးဆဲတာတစ်မျိုးပို့ပြီးတော့နာတယ်အဲ့လိုကျွန်တော်စပိန်ဘယ်တော့မှမတင်ကျွန်တော်ပါဘူးအဖေရဲ့ကျွန်တော်စပိန်မတင်ရဘူးကျွန်တော်အဖေရဲ့ကျွန်တော်ပြန်ပြောတယ်ဟဲ့မင်းရောက်ကြအောင်ခေါ်လာမင်းငါစတယ်ပြောတယ်ဒီစပိန်တင်ဒီလူနာကျင်မှုရှိမယ်ဒါရီရှိမှစီလို့ပြောရတယ်မင်းမစက်ပြီးသင်မင်းဆိုပြီးတော့ကတိပေးတာလေအဲ့တော့မင်းမသိလို့မရဘူးမင်းနောက်နေမှလည်းစက်ပြီးသင်ရမယ်နောက်နေမှလည်းကျွန်တော်အဖေစက်ပြီးတုံးထုတ်လာလို့ရှိရင်ကျွန်တော်အလုပ်လုပ်နေနေနဲ့ညှိကြပါတယ်ဘာကြောင့်လဲဒီစက်ပြီးစီလို့ရှိရင်ကျွန်တော်ဒီစက်ပြီးပေါ်ပြုတ်ကြစက်ပြီးပေါ်ပြုတ်ကြလို့ရှိရင်ကျွန်တော်မှနာကျင်မှုတစ်ခုရှိမယ်နာကျင်မှုကအကျဉ်းမရှိဘူးညနေအဖေစီထည့်တဲ့အချိန်မှာကျွန်တော်ဒီချက်ပြီးတော့ပို့ပြီးတော့ငိုရတော့ဘာလို့လဲနာကျင်မှုပို့တိသွားတဲ့အတွက်ကျွန်တော်ပို့ပြီးတော့ငိုရတော့မှာပေါ့အဲ့တော့ကျွန်တော်အပြင်းမထချင်ပါဘူးဒါပေမဲ့ကျွန်တော်အဖေကတာဇောကြည့်ဦးမင်းစပိန်ပေါ်တက်ဆိုကျွန်တော်အဖေကိုကြောက်ရတာတမျိုးယူသေးရတာတမျိုးနဲ့ကျွန်တော်စပိန်ပေါ်တက်ပါတယ်တမျိုးစစ်ကျွန်တော်အဖေကအနောက်ကရီယာကိုကင်ပြီးတော့အမြင်နဲ့လိုက်ပြီးပါတယ်လိုက်ပြီးပြီးတော့သူအမြင်နဲ့ပြောတယ်တာခြင်းသိမ်းကိုတပတ်ချင်းမှန်းအောင်နေမှာတာရဲ့ခေါက်တမန်အောင်ထားပါလက်ကန်ကိုဖြောက်တန်အောင်ထားပါရှစ်တဲ့ကြည့်ပါတာရဲ့ရှစ်တဲ့ကြည့်ပါတာရဲ့ကျွန်တော်ဖေပြောတဲ့စကားကျွန်တော်ဘာမှဘလို့ပါမှတ်လို့မရပါဘူးကျွန်တော်ဘယ်အချိန်ပြုတ်ကြမလဲလဲကျွန်တော်ဖတာကျွန်တော်စိတ်ကူးရမှရှိတဲ့အတွက်သူပြောတဲ့ဟာမျိုးမဖြစ်နိုင်ပါဘူးမကြခဏပြုတ်ကြပါလေပြန်ပြုတ်ကြတယ်ကျွန်တော်အဖေကစက်ပြေကိုပြန်ထောင်ပေးပါတယ်ပြီးရင်ကျွန်တော်အဲ့ဒီတိုင်းပဲပြောတယ်ချင်းနှင်းကိုတပတ်ကျင်မှအောင်နေမှသားရဲ့ခောက်တင်မအောင်ထားပါကိုလက်ကံကိုဖြောင်းအောင်ထားပါအရှိတတဲ့ကြည့်ပါသားရဲ့အရှိတတဲ့ကြည့်ပါနည်းနည်းသုံးလေးရကြာလာတဲ့အခါမှာကျွန်တော်ရဲ့ကျွန်တော်အဖေစကားကိုကျွန်တော်နားဝင်လာပါတယ်။အဲ့ဒီအခါမှာကျွန်တော်ဘာဖြစ်လာလဲဆိုကျွန်တော်ချင်းနင်းကိုကျွန်တော်တပတ်ကျင်မှန်အောင်နင်းနိုင်ပါတယ်။ကျွန်တော်ခါကိုကျွန်တော်တက်မှန်အောင်ထားတတ်တော့ပါတယ်။ကျွန်တော်လက်ကင်ကျွန်တော်စပိန်လက်ကင်ကိုကျွန်တော်တက်တက်ကင်တတ်တော့ပါတယ်။ကျွန်တော်အရှိတတဲ့ကိုကြည့်တတ်တော့ပါတယ်။ဆိုတော့အနည်းနဲ့စပိန်စီးတတ်တော့လေအရွယ်ပေါ့။အနည်းနဲ့စပိန်စီးတတ်တော့လေအနည်းအထားရှိတာပေါ့။ဒါမဲ့ကျွန်တော်အဖေကိုကျွန်တော်ကကိုကူကိုအမြင်နဲ့မသိငါဖြစ်မိတယ်ဘာလဲငါ့ဖေငါ့ကရိယာကိုလွတ်လိုက်လို့ရှိရင်ငါအချိန်ကြီးပြုတ်ကြသွားမယ်ဆိုတဲ့စိတ်ကျွန်တော်မှာမြင်ရှိတယ်ငါတားရဲ့ချင်းနှင်းကိုတပတ်ချင်းမှောင်းနေမှာခေါက်တက်မှောင်းထားပါချင်းနှင်းကိုလည်းတပတ်ချင်းမှောင်းနေတတ်ပါပဲခေါက်လည်းတက်မှောင်းထားတတ်ပါလက်ကံကိုဖြုတ်ဖြုတ်တက်မှ
်ထားပါလက်ကန်ကိုလည်းဖြတ်ဖြတ်တန်တန်ထားတယ်ပါအရှင်းတဲ့ကြည့်ပါတိုင်အရှင်းတဲ့ကိုလည်းကြည့်တတ်ပါဘူးဒါပေမဲ့ကျွန်တော်အဖေကကျွန်တော်ကိုအချိန်ပြည့်လွှတ်ထုတ်လိုက်မယ်ဆိုတာကျွန်တော်သိနေတယ်ဘာလို့လဲကျွန်တော်အဖေကကျွန်တော်စပင်းနေနေတဲ့အခါမှာသူဖြစ်ချင်းသူလွှတ်ထုတ်လိုက်တယ်ကျွန်တော်လဲကြကနေကြရင်သူလာလာပြေးဖမ်းတယ်အနောက်ကရီယာဂုံလေးကိုလာလာပြေးဖမ်းပြီးတော့သူပြန်ပြောတယ်ငါတားရင်ကျင်းနေတော့ဗတ်ရံမောင်နေမှာခောက်တဲ့မတာလက်ကောင်ဖြောင်းထားအရှိတဲ့ကြည်ပါတိုင်အဲ့ဒီတိုင်းမဲ့ကျွန်တော်အဖေပြန်ပြောတယ်ဖေကျွန်တော်ဘယ်တော့မှမလွတ်ထုတ်လိုက်နဲ့နော်အဖေကျွန်တော်ဘယ်တော့မှမလွတ်ထုတ်လိုက်နဲ့အဖေလွတ်ထုတ်လိုက်လို့ရှိရင်ကျွန်တော်အချိန်မရဒီစက်ပင်ပေါ်ပြုတ်ကျသွားမှာနော်ဘာလို့လဲစက်ပင်ပေါ်ပြုတ်ကျတဲ့နာကျင်မှုကျွန်တော်ကောင်းကောင်းသိနေတော့အဲ့တော့ကျွန်တော်အဖေကိုကျွန်တော်ပြောတယ်အဖေကျွန်တော်မလွတ်ထုတ်လိုက်နဲ့မလွတ်ထုတ်လိုက်နဲ့နော်ကျွန်တော်ဒီတိုင်းအနောက်ကေရီယာကိုကိုင်းပြီးတော့တုံးပြီးတော့ဆက်ကျွန်တော်အဖေကလှုပ်ထုတ်လိုက်ပြန်ဖမ်းလိုက်လုံနေရတယ်ကျွန်တော်တနေ့ကြတော့ကျွန်တော်အဖေကိုကျွန်တော်လမ်းပြလိုက်ကျွန်တော်အဖေရဲ့ပြေးလာတဲ့ခြေဆံကိုကျွန်တော်မကြားတော့ဘူးမကြားတော့တဲ့အချိန်မှာအဖေဘာဖြစ်လို့ကျွန်တော်လှုပ်လိုက်အဖေဘာဖြစ်လို့လှုပ်လိုက်ကျွန်တော်ပြုတ်ကြမှာတော့ကျွန်တော်ပြုတ်ကြမှာတော့ဆိုတဲ့အချိန်မှာကျွန်တော်အဖေကတော်တော်ဝဝိမာကြံခဲ့ပါပြီကျွန်တော်လက်ပြပြီးပြောပါတယ်ငါတားရဲ့ချင်းလေးကိုတပတ်ကျမအောင်နေမတားရဲ့ခါကိုတက်မအောင်ထားပါတားရဲ့ကိုလက်ကံကိုကိုဖြောက်အောင်ထားပါရှစ်တဲ့ကြည့်ပါတားရဲ့ရှစ်တဲ့ကိုကြည့်ပါဆိုတော့ကျွန်တော်ပြောတာရိုးရှင်းပါတယ်လူတယောက်ဒီမှာလာနာထမနဲ့တာလို့သမီးတို့မိမများဆရာဆောင်မများကပညာသင်ပြီးနေတဲ့ဘဝတစ်ခုလည်းဝင်တဲ့အခါမှာအစင်းအပြည့်ဖြစ်နေနိုင်မှုအတွက်ကယ်ရီယာကိုကင်ပြီးတော့လိုက်ပြီးနေရတဲ့ဖြစ်ပါတယ်မိမများကတာလို့သမီးတို့အမြဲတမ်းပြောပါတယ်ချင်းနံပါတ်တန်းနဲ့မအောင်နေလမ်းမှာတာရဲ့သမီးရဲ့ကိုခေါ်ကိုတင်မအောင်ထားပါကိုဘွားအတွက်အရင်ကြည့်တဲ့အတွက်ပြီးတော့ကိုဖော့ကိုဆုပ်ကန်ထားပါအရှိတဲ့တဲ့ကြည့်ပါကိုရဲ့အနာဂတ်ကိုကိုမြင်အောင်ကြည့်ပါဒီတိုင်းမှာမိမများကတာသမီးတဲ့ကိုဒီတိုင်းမှာသွန်သင်ပါဆိုတော့တာသမီးကိုဆယ်ရန်ကျောင်းသားလေးတွေပါခြင်းပါပါလိမ့်မယ်တကယ်စရမ်းပြည်တဲ့အစမလက်ဖြစ်တဲ့အခါမှာအနောက်ကေရီယာကိုလိုက်ပြတဲ့လူတယောက်မှဖြည်ဆိုခြင်းဖြည်ဆိုလို့ရခြင်းမရှိပါဘူး။ဒါနဲ့သမီးတို့အများကကေရီယာကောင်လေးကင်ပြီးတော့ခြေလမ်းကိုတဟန်ကြီးမှအောင်နေမှအနှမ်းမှတိုက်ခါဝတ်တဲ့မှမထားပါကိုဘွားကိုဆုတင်တာပါအရှိတဲ့ကြည့်ပါ။အဲ့ဒါသင်ပြီးနေတဲ့လူမှန်သမျှစာမေးပွဲဖြစ်မှဆိုအဲ့စာမေးပွဲခန်းထဲကိုအဲ့ဒီကေရီယာကိုကင်ပြီးတော့လိုက်ပြတဲ့လူကဘယ်တော့မှလိုက်ပြီးတော့တတ်တလို့ဖြည့်ပြီးလို့မရပါဘူးတကယ်ကိုဘွားကိုရှောက်နေတဲ့ခါမှာဘသူကရှောက်နေတာရောကိုကိုယ်တိုင်းပဲရှောက်နေရခြင်းဖြစ်ပါတယ်ဒါကြောင့်ဒီမှာလာနားထောင်နေတဲ့သားတို့သမီးတို့ကျွန်တော်အသိပေးချင်ပါတယ်သားတို့သမီးတို့လည်းစပင်းစည်းတာသင်မှုပါပေါ့မိမများကဒီအတိုင်းပဲပြောခဲ့ဦးပါတယ်ကိုချင်းလမ်းကိုတန်းတန်းကြီးမှန်အောင်မှန်ပါကိုရဲ့ခါကိုတင်မှန်အောင်ထားပါဘာလို့လဲလူကြားတဲ့နေရာမှာမဟုတ်လို့ကိုယ်ကိုယုံကြည်မှုရှိဖို့အတွက်ခါကိုတက်မအောင်ထားပါကိုဘောကိုဆုတ်ကန်ထားပါကိုယ့်ရဲ့အနာဂတ်ကိုကိုယ်ရဲ့ကြည်ပါဆိုပါတော့ရိုးရှင်းပါရဲ့လက်တော်ကတက်ကန်တစ်ခုကိုနားရဲပေါ့အဲ့တက်ကန်ကိုယုံကြည်လို့အဲ့ဒီငှက်ကနားပါလားဒီတက်ကန်ကဆွေးပြီးတော့မကြခဏပြုတ်ကြနိုင်တာပေါ့ဒီတက်ကန်ဆွေးပြီးတော့ပြုတ်ကြမှဆိုအဲ့ငှက်ကပြုတ်ကြမှအလုံးထင်တယ်ဒါပေမဲ့အဲ့ဒီငါကဘယ်တော့မှပြုံးမကြပါဘူး။ပြိဆန်တကောင်အနေနဲ့ခိုင်းနိုင်ပြီးပြောပါဦး။ပါကြောက်တယ်။အဲ့ဒီငါကသူ့တောင်မန်ကိုသူယုံကြည်လို့ပြုံးကြခြင်းဖြစ်ပါတယ်။သူ့ရဲ့တောင်မန်ကသူ့ရဲ့ယုံကြည်မှုဖြစ်ပါတယ်။တက်ကန်ဒီတက်ကန်ပေါ်မှာနားတဲ့အဲ့ဒီကန်ကဘလို့အနေထားရှိလဲဆိုတာသူဘာမှမယူဆဆရာအကြောင်းရှိပါဘူး။ဘယ်ယူလဲမဆိုင်ဘူး။အဲ့ဒီကန်ကိုနားတယ်။အဲ့ဒီကန်ဆွေးလို့အဲ့တကယ်နဲ့အဲ့ငါကဘယ်တော့မှပြုံးမကြပါဘူး။ဘာကြောင့်လဲ။သူ့တောင်မှန်ကိုသူယုံကြည်တဲ့အတွက်ဒီငါကဘယ်တော့မှပြုံးကြခြင်းမရှိပါဘူး။ကဲအချင်းလေးနဲ့ပါရယ်။ဆိုပါတော့ဒီမနာနာတဲ့ခလေးလေးအားလုံးလူကြီးလေးအားလုံးကိုယ့်ရဲ့ယုံကြည်မှုကိုယ့်ပေါ်မှာကိုယ်ကိုယ်တိုင်ယုံကြည်တာလား။နှက်တစ်ခေါက်လုံး။ဒီကဲဆိုတော့လောကထဲမှာဖြစ်နိုင်ပါရယ်။ကျန်တဲ့ကိစ္စလည်းဖြစ်နေပါတယ်အတိတ်ကံမှမနာလို့အတိတ်ကံနဲ့ပြုတ်ကြမဲ့ဆိုရင်ဒါကိုရအတွေ့ရတော့အတော့မှားပါပြီကိုကိုကိုယုံကြည်မှုထားမှဖြစ်ပါတယ်ပြိဿသကောင်တော့သူတောင်မှန်ကိုသူယုံကြည်တဲ့ဆိုရင်ကျွန်တော်ကကိုယ့်ရဲ့စိတ်နှလုံးကိုဘာဖြစ်လို့ယုံကြည်မှုမထားပါတော့ခုနကျွန်တော်အဖေပြောသလိုပဲ
စပိတ်စည်းကိုအစည်းစင်တယ်လို့လူတွေကကိုယ့်နောက်ကအမြဲတမ်းပိတ်ကန့်ပြီးပေးနေတာကိုပဲလက်ခတ်မဲ့ဆိုရင်ဒါကိုယ်တွေလူတယောက်ရဲ့ဘဝကအဆင်ပြေနိုင်တဲ့အနေအထားရောရှိမလားသူပဲကံဒီလေအတိုင်းမဲ့ကျွန်တော်တို့ဆက်ပြီးတော့သွားမလားဒါမှမဟုတ်ရင်ကျွန်တော်အစတည်းကပြောခဲ့တဲ့အတိုင်းမဲ့ကလေးတယောက်တော့အသိဉာဏ်မရှိတဲ့ကလေးတယောက်တော့မတ်တက်စမ်းတတ်တဲ့ကလေးတယောက်တော့သူ့ချရာပြီးတဲ့ကျင်းနိုင်ရန်ကြော်တက်နိုင်တယ်ဆိုရင်ကျွန်တော်တို့အသိဉာဏ်ရှိတဲ့လူတွေကဘာဖြစ်လို့ဒီကျင်းနိုင်ရန်ကိုမကြော်တက်နိုင်တာလဲဒါတော့ဒါကြောင့်ကျင်းနိုင်ရန်ကိုကြော်တက်နိုင်ချရာပြီးတဲ့ကျင်းနိုင်ရန်ကိုကြော်တက်နိုင်တဲ့လူတွေဖြစ်ကြပါစေကိုချင်းလမ်းကိုတလန်းကြီးလမ်းနိုင်တဲ့လူတွေဖြစ်ကြပါစေကိုယ့်ကိုယ်ကိုယုံကြည်မှုနဲ့ခါကိုမှတ်ပြီးတော့နေနဲ့လူတွေဖြစ်ကြပါလိမ့်။ကိုယ့်ရဲ့ဘဝကိုဆုပ်ကန်နိုင်ပြီးတော့ရှေ့အနာဂတ်ကိုကြည့်နေတဲ့လူတွေဖြစ်ကြပါလိမ့်။နောက်တစ်ခါလို့ပဲကိုယ့်ရဲ့တောင်းပန်ကိုကိုယုံကြည်တဲ့လူတွေဖြစ်ကြပါလိမ့်လို့စစ်တောင်းနေတယ်။ကျွန်တော်ဟောပြောခြင်းနှိကုတ်ချက်ပါလိမ့်။ကျေးဇူးတင်ပါတယ်။စာပေ